အလုံးမင်္ဂလာပါဒီနေ့ကျွန်တော် commentator အနေနဲ့တက်ဆက်ပေးခြင်းနဲ့လဝီပိုလေးတပွဲရတော့မြန်မာနိုင်ငံရဲ့လွတ်တန်းချန်ပီယံဝန်ချိုင်းပေါ့တခိတခါပေါ့နော်လွတ်တန်းချန်ပီယံနဲ့ဝင်းနိုင်ထွန်းရေတာချီတို့ရဲ့ပွဲလေးဖြစ်ပါတယ်ဒီပွဲထိုးသက်တုန်းကဝန်ချိုင်းကအကောင်းဆုံးလက်ရည်မှာရှိခဲ့တဲ့ချိန်ပေါ့အဲ့ဒီခေတ်ကာလဝန်ချိုင်းကိုဘယ်သူမှစမမရှင်ထုံးနိုင်တဲ့လူမရှိခဲ့သေးဘူးအခုဝင်းနိုင်ထုံးနဲ့တွေ့တော့ဘလို့အချိန်လေးဘလို့ရလက်ထပ်ပေါ်လာမလို့ဆိုတော့ကျွန်တော်တို့စောင့်ကြည့်လိုက်ပါနော်ဖွဲ့စားတဲ့ဝန်ချိုင်းကစထိုးပြီနော်ဝင်းနိုင်ထုံးကရှောင်းတယ်ဝင်းနိုင်ထွန်းထိုးရနော်အပကတဲ့ချက်တွေထောက်တယ်နင်းနေထိတယ်ဝင်းနိုင်ထွန်းတစ်ချက်ဝင်းချတစ်ချက်ပဲဝင်းနိုင်ထွန်းကတက်လုံးတိတ်မကောင်းနော်သူ့ပွဲတွေအရင်တော့ကြည့်ပါဝင်းနိုင်ထွန်းနင်းနေချော်သွားပြီနော်ဝင်းချိုင်းကရေကူးသူ့ထိုးရနော်ခေါင်းငုံပြီးတော့ထိုးတာဒီလူချင်းကတ်သွားပြီဝင်ချိုင်းတင်းထုတ်ပြီကန်နေချော်တော့လို့ဟိဝင်းနိုင်ထွန်းရဲ့ကန်ချက်အမငယ်ညီကြီးပေါ့မလှဲသိခင်ထိုးကွင်းကန်ကွင်းရှိတယ်ညီမလက်ဝေးရထိုင်နေတော့ဆိုရင်ကန်ကွင်းရှိတယ်ဝင်းနိုင်ထွန်းကန်နေချက်တွေထောက်တယ်ဝင်းနိုင်ထွန်း reach တွေပို့ပြီးတော့ကန်ဝင်းနိုင်ထွန်းချက်တွေဝင်ချိုင်းကိုထိရ right hand ထိရအပတ်ကထိရဝင်ချိုင်းထော်သွားရထွက်လာရင်နော်သူ့ထီရောအပကက်တွေထိုးတယ်အပကက်တွေထိုးတယ်အပြိုင်ဆိုင်လက်သေးချင်းပြိုင်ရတယ်အပြိုင်ဆိုင်ထိုးတယ်ဝန်းနိုင်ထိုးထိုးတယ်ဝန်းနိုင်ထိုးအပကက်တွေထိုးတယ်ထီတယ်ဟေးဝန်းချိုင်းအိုးဝန်းချိုင်းအလောက်အဲ့ဒီခေတ်ခါတော့ဝန်းချိုင်းအလောက်ထိအထိုးကန်ထီတယ်ဆိုတော့ဘယ်သူမှမမြင်ဘူးနော်ဒီကုဆအထိုးကန်နေဝန်းချိုင်းအပကက်တွေဝန်းနိုင်တို့ချက်နောက်ချက်နှိုက်တဲ့အချိန်မှာဝန်းချိုင်းရဲ့ right hand ကဝန်းနိုင်ထိုးရဲ့နောက်စီတက်တယ်ထီသွားတယ်နော်ဝင်းနိုင်ထွန်းနဲ့တိုက်စစ်သမားနော်တိုက်စစ်သမားမှပွဲစားရစွာနဲ့တိုက်စစ်ဆင်နေတဲ့တိုက်စစ်သမားမှုပေါ့ထိုးတယ်လူချင်းပူသွားပြီအပကက်တွေပြန်ထိုးတယ်အပကက်တွေပြန်ထိုးတယ်ဝင်းချိုင်းကခေါင်းငုံပြီးထိုးတက်တော့ဝင်းနိုင်ထွန်းအပကက်တွေဝင်းချိုင်းကိုထိရနော်ထိရ right hand နဲ့ထိရဝင်းချိုင်းထိရဝင်းချိုင်းကိုထိရအပကက်တွေ right hand နဲ့ထိရလာဖန်နေဝင်းနိုင်ထွန်းတထိနိုင်တွေ့ရနော်လူချင်းပူတော့လို့ထိုင်ခွာလိုက်ညလုံးကတကယ်ဂျူကြီးနဲ့ကြည့်နေကြနော်တယောက်ဝင်းနိုင်ထွန်းတက်လို့နည်းနည်းကြက်လာတွေ့ရတယ်အပကက်ဝင်းချိုင်းထိုးတယ်အိုးမောက်ပါရနော်ဝင်းချိုင်းကန်တာမပြင်းပါဘူးနာမည်သူ့ဟာနဲ့သူတက်လုံးကြပြီဝင်းချိုင်းထိုးချက်လေးနေပပထိကြတော့မှောက်သွားနော်တကယ်တမ်းဒီပွဲမှာဝမ်ချိုင်းကတော်တော်မာကုန်မြင့်တာတွေ့ရတယ်။ရမ်းမာပြီးတော့ရမ်းဇွဲကောင်းတာတွေ့ရတယ်။ပွဲကတကယ်ပွဲကျက်မယ်နော်။ပွဲဆိုင်ဆိုတာနဲ့နှောက်သားအပြိုင်ဆိုင်မနာတဲ့ဝန်နိုင်ထွန်းကလည်းတိုက်စစ်သမားပွဲစားနဲ့ဝုံတိုင်းထိုးတဲ့ထိုးတတ်တဲ့လုပ်ဝေသမားမျိုးဝန်ချိုင်းကလည်းတစ်ဖက်ပြန်ဘက်ကိုအနာမပီတန်းထိုးတဲ့ကစားသမားမျိုးနဲ့ပေါ့ဆိုတော့20ရာစုရဲ့တကယ်အကောင်းဆုံးပွဲတစ်ပွဲပဲနော်ဒီပွဲကဝန်ချိုင်းနေလာတယ်ထိုးကြတယ်ထိုးရချက်တွေထောက်တယ်ဝန်နိုင်ထွန်းနင်းနေခွန်ညာချီကန်ရဲ့လေခွန်နဲ့တွန်ထီရတော့ချက်တွေထောက်တယ်ဝန်ညာ right hand ကန်တယ်ဩ right hand ထူတယ်ဝန်ချန်ထိုင်ရ3ပြီးသွားရင်နော်လဲနေချင်းထိုးရအောင်လို့ဝန်ညာအပကက်ထိုးတယ်ထီရဝန်နဲ့တွန်ချီရ
ပထမချီပြီးသွားရင်နော်ပထမချီမှာတော့ဝန်နိုင်ထုံး3မိနစ်အနာတောင်းလိုက်ရအောင်နော်ဝန်ချိုင်းရဲ့အပတ်ကက်တွေထိပြီးတော့တက်လုံးကျသွားပါမယ်နော်နာမဲ့ဝန်ချိုင်းလဲတော်ထိရနော်အဲ့ဒီခေခါကဝန်ချိုင်းအောင်အဲ့လောက်ထိုးနိုင်တဲ့လူတရားမှမဖြစ်ဘူးရွှေတဝန်းဆိုရင်ဝန်ချိုင်းနဲ့ထိုးတိုင်းကျိုးဝိုင်းအပြင်ဘက်ဝယ်လွင့်ထွက်သွားတာစီမောင်မောင်ကြီးဆိုလဲကျိုးဝိုင်းပြင်မဲ့ပဲပြင်မဲ့လွင့်ထွက်နေတာနော်အဲ့ဒီခေခါဝန်ချိုင်းအောင် level 2ထိုးနိုင်မှုဆိုတာတကယ်မလွယ်ဘူးအခုထိုးရပုံညာဝန်ချိုင်းအောင်တော့သူကောင်းကောင်းထိုးနိုင်တယ်တွေ့ရတယ်ဝန်နိုင်ထိုးကဝန်နဲ့တော့အပတ်ကတဲ့ဝန်ချောင်းကိုစပယ်ရှယ်ဒုက္ခပေးရတွေ့ရတယ်ဝန်ချောင်းကခေါင်းငုံပြီးတော့ထူးတက်မှတိတော့သူကအပတ်ကတွေပဲကျွေးတော့ချက်ထောက်တယ်ဝန်ချောင်းကန်တယ်မထီဘူးဆက်ရလူချင်းပူပြီးပူလို့ချင်းမထိုးပြီးထိုးပြီးခုနကအပတ်ကတွေပဲထိုးတယ်အပတ်ကထိုးထိုးထိတယ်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 ဝန်ချောင်းထိတယ်အပတ်ကတွေပဲထိတယ်ဝန်ချိုင်းလည်းပြန်ထွက်ဝန်နဲ့ထွက်ထိတယ်ချက်တွေထိတယ် right hand နဲ့ထိတယ် right hand ထိတယ် oh ချက်ထိုးအပတ်ကတွေထိတယ်ဝန်ချိုင်းထိတယ် left hand နဲ့ထိတယ်ဝန်ချိုင်းစုပ်ပြတ်တဲ့နောက်ခံနေရတယ်နော်အပတ်ကတွေထိတယ်ဝန်ချိုင်းအောင် oh left hand right hand နဲ့ထိတယ်တိုင်းအောင်ပြန်ခွာလိုက်ရယ်နော်ဝန်ချိုင်းစုပ်ပြတ်တဲ့နောက်ခံရယ်နော်ဝန်နဲ့တော့အပကတ်ရတကယ်ပွေကောင်းမဟိထီအပကတ်လေးထီဝန်ချောင်းထီလေးဝန်ချောင်းခေါင်းငုံလေးထီလေးပဲခေါင်းငုံလေးထီလေးထီဝန်နဲ့ထွန်းလေးထီရမနော်ဝန်ချောင်းလက်တီချေထီရဝန်နဲ့ထွန်းများတော့တက်လုံးကြာသွားပြီတက်လုံးလည်းကြာဝန်ချောင်းရဲ့လက်တီချေတွေလည်းထီတော့ကဲဒီတော့အမှတ်စဉ်အခြေခံထီသွားတယ်နော်ဝန်နဲ့ထွန်းကရှောင်းမဲ့ဝန်ချမ်းတော်တော်ဒုက္ခပြင်းနေတွေ့ရနော်သူရဲ့အပတ်ကတ်ရဲ့ဝန်ချမ်းကိုမရက်မနာထိတာဆိုတော့ဒီပွဲကတကယ်20ရာစုရဲ့အကောင်းဆုံးဖွဲလို့တင်စားမှာဖြစ်တယ်နော်အဲ့ဒီ1090ကျော်ကလာတွေတော့ဝန်ချမ်းရဲ့ချက်ကထိသွားတယ်မှသိချာကြည့်ဆို27ရာစုရဲ့အကောင်းဆုံးပွဲကြတော့ဘယ်ပွဲဖြစ်မလဲဆိုတာကိုမေးစလို့ကောင်းမှချက်တော့ရှင်းပြခဲ့ကြပါအောင်အမကြီးဝန်ဆိုင် left hand ကသူ့ရဲ့ပခုံးမထင်ရနာမဲ့သူကတက်လုံးကြာသွားလဲပါတယ်ဟိုအစောပိုင်းတော့ထိချက်လေးလေးရှိမှာဝန်နဲ့ထွန်းကတက်လုံးနဲ့မောက်ကုန်မကောင်းလို့ရှုံးသွားနော်ဒီပွဲမှာအစုံနဲ့ကြည့်ပြီးတော့အလုံးကျေးဇူးတင်ပါတယ်မိတ်ဆွေတို့ရဲ့ comment လေးအမြင်လေးကိုလည်း comment မှာချက်တော့ရေးပေးခဲ့ကြပါအောင်အလုံးကျေးဇူးတင်ပါတယ်နော်